နိုင်ငံကလေးကြတော့ကိုဘာလောက်ရှင်လဲကိုမသိကြဘူးအဓိကပြဿနာပဲမဖြစ်ချင်တယ်မသိကြဟုတ်တယ်အဓိကတော့ပညာရေးစနစ်ကြောင့်လို့ပဲထင်တယ်ဟိုငငယ်ကဒါမေးတာချက်ဒါပြေဆိုဒီလမ်းကြောင်းတိုင်းလိုက်လာတဲ့ခါကျတော့ကိုဘာဖြစ်ချင်လဲကိုရဲ့ဝါသနာဘာလဲဆိုတာနားမလဲကြအားလုံးမင်္ဂလာပါ AES ရဲ့ How and Why စီစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီစီစဉ်လေးက announce လုပ်ထားတဲ့အတိုင်းပဲကျွန်တော်နေပဲဒီတိမှာအင်္ဂလိပ်ဘာသာစကားနဲ့အတက်မကွန်းကြောင်းပြုနေကြတဲ့လူတွေကိုဖိတ်ခေါ်ပြီးတော့သူတို့ဘလို့အင်္ဂလိပ်စာလေးလာခဲ့ကြတယ်သူတို့ဘာကြောင့်လေးလာခဲ့ကြတယ်ဆိုရဲအကြောင်းအရာလေးတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အဲ့တော့အားလုံးသိပြီးတဲ့အတိုင်းဒီတစ်ပတ်ရဲ့ကျွန်တော်တို့ရဲ့ပထမဆုံး guest ကတော့ Matt Tatted Denzer ဖြစ်ပါတယ်ကျွန်တော်တို့ page မှာလည်း announce လုပ်ထားပြီးသားဖြစ်တဲ့ Matt Tatted Denzer ကကျွန်တော်တို့ဒီ freelance translator ပေါ့နော်ဒီဘာသာပြန်ရေးလုပ်ငန်းကိုအဓိကတမုံကြောင်းပြုတယ်လက်တလုံးမှာအစာအုပ်နှစ်အုပ်လည်းထွက်ထားတယ်ပေါ့နော်ဒီ image ရဲ့ကလေးငယ်ဆိုရဲစာအုပ်ရဲ့နောက်ဒီလာဆွနဲ့ပတ်သက်တဲ့စာအုပ်လေးတော့ထွက်ထားတယ်ဒါကတော့ကလေးစာပေနဲ့ပတ်သက်ပြီးတော့ထွက်ထားတယ်ပြီးတော့သူကဒီအင်္ဂလိပ်ဘာသာစကားနဲ့ဒီအဓိကဒီဘာသာပြန်နဲ့ပတ်သက်လာလို့ရှိရင်ပေါ့နော် local တွေမကောက်ဒီ international project တွေပါသူလုပ်ခဲ့ပြီပေါ့ဆိုတော့ဒါကတော့ကျွန်တော်တို့ page မှာလည်းပြောထားပြီးသားဖြစ်တယ်အားလုံးလည်းအသိပြီးသားလည်းဖြစ်တယ်ပေါ့နော်ဒီကနေ့ဒီ Matt Tatted Denzer ရှိကအတွေ့အကြုံတွေကိုကျွန်တော်တို့နားထောင်အောင်မှဖြစ်ပါတယ်ဆိုတော့ညီမကြီးမင်္ဂလာပါဟုတ်မင်္ဂလာပါဆရာဟုတ်ဆိုတော့ဟိုကျွန်တော်တို့မိတ်လေးဆက်ပြီးပြီဆိုတော့ကိုကိုကိုမပြန်မိတ်ဆက်အောင်မလားမင်္ဂလာပါရှင့်အဲကျွန်တော်နာမည်ကမထက်တဲ့ကလို့ခေါ်ပါတယ်အာကျွန်မကအခုဆိုရင်တော့နော် freelance ဘာသာပြန်တယောက်နဲ့လုပ်တယ်ပေါ့နော်ဒီ local ဘိုင်းမှာဟော international ဘိုင်းမှာဟောအတိအကျလုပ်တယ်အခုနောက်ပိုင်းကျတော့2024ကစပြီးတော့ဒီဘာသာဟောအာဘာသာပြန်နဲ့ပတ်သက်တဲ့စာအုပ်လေးဘာသာပြန်ဖြစ်တယ်ပေါ့နော်အခုဆိုရှင်ဒီ image ရဲ့ clean ငယ်ဆိုတဲ့စာအုပ်ရဲ့ Taylor Swiftတို့ဟုတ်တော့ပါနေတော့ငွေချေပွဲဆိုစာအုပ်ရဲ့အဲကလေးစာပြီးပတ်သက်တဲ့စာအုပ်နှစ်အုပ်ကိုထွက်ရှိထားရဖြစ်ပါတယ်။ဆိုတော့အခု let the law ကို let the law ဘယ်လို project တွေလုပ်နေလဲ။နောက်ဘယ်လိုစာအုပ်တွေထွက်ဖို့ရှိလဲပေါ့။လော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 ။ let the law ကတော့ဟိုပုံမှန်အတိုင်းပဲပေါ့နော် project အဲ project တွေရပြီးလို့ရှင် client အဲအနေကြ client နေကြပုံမှန်လာအပ်တဲ့ project အသေးကြီးပေါ့နော်အမျိုးဆုံးလုပ်ဖြစ်နေရ။ဒါကတော့ပုံမှန်အမြင်သွားနေရတခုပေါ့နော်။အခုလုံးဖြစ်နေအခုစာအုပ်ထွက်ဖြစ်ဖို့ရှိရဆိုလို့ရှင်အခုစာအာဇာတိမီစာအုပ်တိုက်ကနေပေါ့နော်ဒီ The Aramid Minimalism ဆိုတဲ့စာအုပ်လေးကိုဒီရောက်ရခြင်းအမှုပညာဆိုတဲ့နာမည်နဲ့ထွက်ဖို့ရှိရပေါ့နော်ဒီ September လာဇန်ပိုင်းလောက်ထွက်ဖြစ်ရှင်ဟုတ်အာဒီ Aramid Minimalism ဆိုတော့နာမည်လေးလေးကြိုက်တယ်ရောက်ရခြင်းအမှုပညာပေါ့နော်ပြီးတော့ဒီတစ်ခက်နောက်ပိုင်းမှာလည်းအာဒီ minimalism ကတော်တော်လေးခက်စားကျွန်တော်ထွက်လာလို့ရှိရင်အားပေးမယ်နော်โอเคကျွန်တော်ခေါင်းစဉ်ကိုဆက်သွားကြတော့နော်ခေါင်းစဉ်ပေးထားတာတော့ how နဲ့ why ပေါ့နော် how ကနေခေါ်လို့ကောင်းအောင်ရှေ့ကိုတင်ထားရိမ့်မယ် why ကနေစလိုက်ကြတာပေါ့နော်ဟောကျွန်တော်ဆိုလို့ရှိရင်ပုံမှန်လင်းပြောအင်္ဂလိပ်ဘာသာကစလေးလာတော့ကဆရာတယောက်ဖြစ်လာလို့ရေခဲ့တာမဟုတ်ဘူးလေဆိုတော့ဒီလိုပဲဆိုတော့ညီမအနေနဲ့ကောအင်္ဂလိပ်ဘာသာစကားကိုစပြီးတော့လေ့လာဖြစ်ခဲ့တဲ့ UHJ ဆိုရင်အဲ့လိုတက်တက်ပတ်ပတ်ရှိလားဒီလိုပဲဟိုဘိုင်မဟုတ်တက်လိုက်တာပဲလားဘယ်လိုမျိုးစပြီးတော့ UHJ ရှိခဲ့လဲပေါ့ဟုတ်အဲ့လိုပဲဘာရမဟုတ်ပဲတက်လိုက်တာဘာလို့လဲဆိုတော့ညီမတို့တော့ဆိုလို့ရှိရင်ဘယ်လိုမျိုးလဲဆိုတော့ဆက်တန်းအောင်ပြီလို့ရှိရင်နေရဆိုတော့ရန်ကုန်တက်လာတယ်ရန်ကုန်တက်လာပြီအင်္ဂလိပ်စာသင်တန်းကွန်ပျူတာသင်တန်းဆိုတော့ဒါလူတိုင်းကလေဟို formula လို့ဖြစ်နေတယ် formula လို့ဖြစ်နေတယ်သင်တန်းပြီးရင်တက်ကုန်တက်ခြင်းစာကြအင်္ဂလိပ်စာသင်တန်းတက်တယ်ကွန်ပျူတာသင်တန်းတက်တယ်အဲ့လိုပဲကိုရီလည်းအဲ့လိုရန်ကုန်ရောက်လာတော့အင်္ဂလိပ်စာသင်တန်းတက်တယ်အဲကွန်ပျူတာသင်တန်းလည်းတက်တယ်တက်တော့ဆရာကြီးများကြိုင်စီမှာတက်ဖြစ်တယ်ပေါ့နော်တက်ဖြစ်တယ်ဆိုတာလည်းအမကိုရေးရှေ့အမတွေကဆရာကြီးစီမှာဆရာကြီးရဲ့တပည့်တွေပဲသူကနေခေါ်ပါပေါ့နော်အင်္ဂလိပ်စာတန်းတန်းဆိုချားတက်နေတယ်ဒီမှာပဲတန်းနေတက်နေကုန်တက်လို့လည်းရတယ်ဆိုပြီးတော့အဲ့အဲ့ရခေါ်ပါတာကွန်ပျူတာတန်းတန်းကျ KMD ပေါ့နော်အဲ့တော့ KMD ကအရင်ခေတ်စားနေတဲ့အချိန်ဆို KMD မှာတက်ဖြစ်တယ်ပေါ့ဟာဒီလိုပဲဘာရဲ့ရွေချက်မရှိပဲနဲ့အဲတက်ဖြစ်တာပဲဟိုဘယ်ပြောမလဲအဲ့ဒီအချိန်မှာအင်္ဂလိပ်စာတက်လို့တော့အကျိုးမရောက်ဘူးလေအကျိုးမရောက်ဘူးအဲတခုခုတော့ထောက်ပံ့ရှိမှာပဲဆိုတဲ့စိတ်နဲ့ပဲအဲတက်ဖြစ်တာပဲဘာကြီးဖြစ်မဲ့ဘာကြီးလုံးမဲ့ဘာကြီးဖြစ်မဲ့ဖြစ်ချင်နေဆိုတဲ့စိတ်တွေပါမရှိသေးဘူးပေါ့ဆရာဟုတ်အဲ့အဲ့လိုနဲ့ဒီအင်္ဂလိပ်ဘာသာကဆရာကြီးစီမှာကျွန်တော်တို့တက်ကြရပြတနေကုန်တနေကန်တက်ကြတက်ကြဆိုတော့အဲ့လိုအချိန်မှာတော့ကျွန်တော်တို့ရဲ့ဒါ main focus ကတော့ဆရာကြီးစီမှာကျွန်တော်တို့ basic တက်မယ်တက်ပြီလို့ရှင်ကျွန်တော်တို့ reading and time တက်မယ်ဒါကျွန်တော်တို့ရဲ့လောကအသေးဆိုရအောင် reading and တက်တယ်ပေါ့နော်ဒီလိုမျိုးဒီဆရာကြီးစီမှာပုံမှန်တနေကုန်ကျွန်တော်တို့အနည်းဆုံးပြဆရာကြီးเจ้าမှာတက်တဲ့လူတွေကအနည်းဆုံးအချိန်မပေးဘူးဆိုဆရာကြီးเจ้าမှာ၄နာရီကနေ၈နာရီကြာအချိန်ပေးကြတယ်ကွာမပေးဘူးဆိုတဲ့လူတော်၄နာရီလောက်အနည်းဆုံးအချိန်ပေးကြတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဆရာကြီးเจ้าမှာလုပ်နေတဲ့ဟာတွေအပြင်ပေါ့နော်ဆိုတော့ကို့အနေနဲ့အဲ့အချိန်မှာ self story လုပ်တာတော့ဘာလို့ဘလိုမျိုးတွေလုပ်ဖြစ်ခဲ့သည်လဲပေါ့နော်ဟုတ်ဆက်စားခြင်းတက်တုံးကကြတော့အဲ့လိုမျိုးပေါ့နော်အဲ့လိုတင်တန်းသဘောရယ်ပဲတက်တယ်ကြာအကြောင်းသဘောမျိုးမဟုတ်ဘူးကွာနှမဆရာကြီးကအကြောင်းပုံစံမျိုးသွားတာအဲတင်တန်းသဘောတက်အချိန်ပိုင်းလေးတက်လိုက်တယ်ကိုတက်ချင်တယ်ဥမာမနေ့ချင်း
ဟိုဆက်စားတက်တယ်တော့ basic တောင်းစားတက်တယ်ပေါ့basic တန်းစားတက်တော့မနေ့7နိုင်ရနေ9နိုင်ခွဲတိတစ်ချိန်တက်တယ်ပြီးရင် inter တန်းကြမတက်တော့မတက်ပဲအိမ်ပြန်အဲ့တော့ကြောင့်ညီမကမြင်နေဦးမှနေရအဲ့တော့ဆရာကြီးအကြောင်းကလှဲတန်းမှာပဲရှိသေးတယ်ဦးထွန်းလေး channel နဲ့မှာဟုတ်တယ်မရှိရှိနေရပါအဲ့ကကြတော့အဲ့တော့ကားလေးပါလေအဲ့လောက်ကြီးမပိတ်သေးဘူး7မိနစ်လောက်ဆိုပြန်ရောက်တယ်ကားစီးသွားလို့ရှင်ဆိုတော့9နိုင်ခွဲဆိုပြန်သွားပြန်သွားပြီးတော့မှနေလေခင်ဟိုဟာလောက်ဆိုပြန်လာအဲ့ reading chain ဆိုပြန်လာတစ်ချက်ခွဲနှစ်ချက်ခွဲတယ် reading chain ဆိုလို့ရှင်အဲ့ကြမှာထမင်းစားတောက်ပြီးတော့တစ်ခါပြန်လာပြန်လာပြီးတော့ဟုတ်ဟုတ်တယ်ပြီးလို့ရှင်ရော3နိုင်ရနေနှစ်ချက်ခွဲရနေ3နိုင်တို့တစ်ခါနားတယ်နားပြီးတော့3နိုင်ရနေမှာ4ခွဲလာဒီစတန်ရှိသေးတယ်အဲ့ဒီတော့လေးဝင်နေပြီစတန်ဟုတ်တယ်အဲ၄ခွဲထက်တိတက်တက်ပြီးလို့ရှင်ပြန်သွားပြန်သွားရပြီပြီအဲ၃ချိန်မဲ့တက်တယ်အဆက်စားချင်းရတော့နောက်ပိုင်းကျတော့နားလဲသွားတယ်ဩတဏီုံတက်လို့ရတယ်အေးနားလဲလဲတက်နားလဲလဲတက်ဆိုတော့ကိုကကိုနားမလဲလဲထိုင်ပြီးတော့စာဖတ်ရှင်ဖတ်တဲ့စကားများရှင်များနေအဲ့လိုမျိုးနေပဲသွားရခါကျတော့မနေ့ဆို၈နာရီဆိုရောက်ပြီညနေဆိုလို့ရှင်၆ခွဲတိတက်တယ်ထမင်းကြိုင်ဆွဲပြီးတော့တက်တဲ့အခါကျတော့ဟုတ်ဘယ်လိုပြောမလဲ self study ပဲလုပ်ဖို့ကကြတဏီကုံတက်ထားတဲ့ခါကျတော့ပြင်ပန်းပြီလေအိမ်ပြန်ရောက်လို့ရှင်ပြင်ပန်းဆိုတော့အိမ်ပြန်ရောက်တော့နားလာတော့များတယ်အဲမနာချင်ဆိုလို့မနာပြုဘူးဟိုစာကြည့်မယ်ဆိုလို့ရှင်လေဆရာကြီးပေးခဲ့ reading တန်းနေ reading နဲ့စာတွေပြန်ဖတ်တာလုပ်ပြပြင် general english ပေါ့နော်မ news week ဖတ်တာအချိန်ဟဲ့ news week ဖတ်တာတဲ့ဥစာတွေပါလေဆိုလို့ရှင်ပြန်ဖတ်ပြတယ်အဲအဲ့ဒါပဲဒီဟို basic တို့ပါတို့ inter ကတင်တဲ့ဥစာတွေတော့ပြန်မလေ့ကျင့်ပြဘာလို့ဆိုတော့ကျောင်းမှာပဲအပီးဖြစ်သွားတခါလေအပီးပဲဆိုတော့ဟုတ်တယ်ချင်းကြတာဆိုတော့လေအဲ့ဒါတော့ပြန်မလုပ်ဖြစ်ဘူးအဓိကတော့ reading လုပ်တယ်ပြီးရင် reader စာအုပ်ပါလေလေအဲ့ဒါလေးတော့ junior reading မှာသင်တဲ့ဟာလေး junior reading တင်တာဟုတ်ပါလေးဒါလေးပဲဖတ်ဖြစ်တယ်အဲ self study ကတော့ဆရာကြီးအကြောင်းတက်နေတော့ကတော့ထွေထူးမလုပ်ဖြစ်ဘူးပေါ့နော်ဘာလို့အဲ့လိုမျိုးတနေ့ကုန် run နေရတဲ့ခါကျတော့ဟိုကိုယ့်အကိုပြန်ရောက်ရင်လည်းမောပြီးအချိန်ရလည်း6ခွဲထိတက်တာဆိုပြန်ပြန်ရောက်9နာရီ9နာရီခွဲလောက်ဖြစ်နေပြီဆိုတော့တိမ်လို့ဖြစ်ဘူးပေါ့နော်လုတ်ဖြစ်တဲ့ဆိုနဲ့အဲ့လိုမျိုး reading ဥစ္စာပြန်ဖတ်တာမျိုးတော့ပဲရှိတယ်။တကယ်တော့အဲ့ဒီ input ကကျွန်တော်တို့အတွက်အများကြီးပဲလေတကယ်တမ်းကျတော့တောင်းတောင်းကအဲ့လောက် input အားရဖို့ကမလွယ်ဘူးပါ။ဘယ်တောင်းတောင်းမဘယ်နေရာမှာမှအဲ့လောက် input စကေးရဖို့ကမဖြစ်နိုင်ဘူး။ဒါဆရာကြီးကြောင့်တက်နေရမှာပဲဖြစ်နိုင်တာဒီလိုမျိုးတောက်လျှောက်ရမှာ input ဆိုတာဆိုတော့နောက်တစ်ခုကကျတော့ကိုယ့်အနေနဲ့ဆိုရင်ပေါ့နော်ဒီ first key မှာကိုကဒီ၄ခုလုံးမှာကိုယ့်အနေနဲ့ဆိုဘယ်ဟာကိုအားသာတယ်လို့ထင်လဲဘာလို့လို့ထင်လဲ reading လို့အားသာရလို့ရှင်ဘာလို့လဲ translate ကလည်း reading လုပ်ပြီးလုပ်ရတာဆိုတော့လေ reading ကပိုအားသာရအမှန်တကယ် translation ကိုကြိုက်လို့လေ reading ကပိုဖြစ်ပိုလုပ်ဖြစ်သွားတာ ਨੇ တူပါတယ်အရင်တည်းကလေဟို translation ကိုဘယ်လိုပြောမလဲအရင်ငယ်ငယ်လေးတည်းကဟိုအားသာနေလို့နောက်မှကိုယ့်အကူကို reflect ပြန်လုပ်ရင်လာတာပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးစဉ်းစားကျင်တော့ငါ translation ရမ်းကြိုက်ပါလားဆိုတော့ကိုယ့်အကူကိုမသိဘူးမနေ့ဆရာအကြောင်းမှဆိုလို့ရှင်လေဟိုကြာတာပရင်းနေဆိုလို့ရှင် translation တန်းရှိပြန်ရတယ်ဟုတ်တယ်ဟုတ်ပြီအတန်းဆိုလို့ရှင်တက်နိုင်တယ်မြမပြတ်ဘူးကျန်တဲ့အတန်းနေတာကိုပြန်ပြတ်မယ်အဲ့အတန်းဆိုလို့ရှင်တက်နိုင်တယ်မြရအောင်တက်တယ်အဲ့လိုမျိုးအဲ့လိုမျိုး translation အဲ့လိုမျိုးနည်းနည်းယူတွတ်တယ်ပေါ့နော်အဲ့လိုမျိုးခါကြတော့အဲဒီ reading ကလည်းဒီ translation က reading လုပ်ပြီးလောက်ရတာဖြစ်တဲ့အကြောင်းလို့ reading ကိုအားသတ်နေလို့တော့ဟုတ်ဘူးယူဆရတယ်ပေါ့နော်ဟုတ်ဒါဖတ်အားသတ်နာတော့သိတာတယ်ပေါ့နော်ဘာလို့လဲဆိုလက်ရှိပုံမှန်ပြောလို့ရှိရင်အဲဒီဘက်နှစ်ပိုင်းနေမှာပေါ့နော်စာရေးဆရာငငယ်ကြီးကြီးတေးတေးလွယ်လွယ်လက်လက်ပေါ့နော်ဟိုတကယ်ကိုအဲ့ဒီအားလုံးဝကို appreciate လဲလုပ်တယ်တကယ်လဲချီးကျူးတယ်ပေါ့နော်ဟိုအကုန်ဖတ်တယ်ကွာညီမဆိုလို့ရှင်တက်လာတွေ့နေရတာပေါ့နော်ဟိုဆရာနဲ့ဆိုလဲ friend ဆိုတော့ပြီးတော့ဟိုပြီးတော့ဆရာလဲညီမသိတဲ့အတိုင်းပဲဟိုစာသင်တစ်ပိုင်းစာရေးတစ်ပိုင်းဆိုတော့စာရေးဆက်တော်တော်များများလဲသိနေတဲ့အခါကျတော့ညီမရဲ့ဒီစာဖတ်အားကိုတော့တကယ်ကိုလေးစားတယ်ပုံနဲ့ respect ပေးတယ်တောက်လျှောက်ကိုဖတ်တယ်အဲ့လိုစာအရန်အော်ဖတ်လို့လေခုနပြောလို့ဖတ်လို့လေ translate လို့လေ translate လို့ချင်လို့လေဖတ်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒီအဲ့လိုနဲ့ဒါအကြောင်းမှဘာသာပြန်မယ်နောက်အခြားအပြင်အလွတ်တန်းဘာသာပြန်ပြိုင်ပွဲတွေကိုဘာလို့ညာတို့တွေအဲ့လိုပြိုင်ပွဲတွေဘာတွေတော့ရှိလားအဲ့ဒါကဟိုငငယ်တော့ကလုတ်ဖြစ်တာခုနောက်ပိုင်းတော့မလုတ်ဖြစ်တော့ခုနောက်ပိုင်း magazine တွေလည်းအင်္ဂလိပ် magazine တွေလည်းမထွက်ပြောက်ဘူးဟုတ်တယ်နော်တိတ်မရှိတော့ဘာရလဲအဲ့ဒါဟိုက the best ကတော့မှ ebook ပုံမှန်ပြောင်းသွားခြင်းဟုတ်တယ်ဟုတ်တယ် ebook ပြောင်းသွားတာသူနည်းနည်းတော့ကြာပြီကျွန်တော်မှတ်မိတယ်လို့ဆိုနည်းနည်းမိပါတော့တောင်ရှိပြီထင်တယ်ဟုတ်တယ်နည်းနည်းလောက်ရှိပြီအဲ့ဒါဆိုခုနဆက်ပြောပါဦးတက္ကသိုလ်လောက်ကရောအဲ့လိုပြန်ကူးလားတက္ကသိုလ်လောက်ရှိအောင်မှအဲ့လိုအင်္ဂလိပ်စာပြိုင်ပွဲနဲ့ပတ်သက်တာရေလုတ်ဖြစ်နေတော့နောက်လုပ်ငန်းခွင်ဝင်သွားတော့မှပဲအဲ့ဒီအပိုင်းကိုပြတ်သွားတာโอเคสรุปไอ้ลูกกูอ่ะจ้างมาลงนี่เนี่ยโหบ่รู้บ่มาจ้างมา translation น่ะตัดเด้กูภาษาเปลี่ยนเนี่ยถ้าเรากูใส่ဝင်ษานี่บีรู้တော့ติเลยบ่เนาะดีภาษาเปลี่ยนเนี่ยไอ้ลูกกูโหลุบผู้โหบลูเฉยมาบ่เนาะถ้ามาบ่บลูอยากซุบแยกไล่ตาแล้วงาเราภาษาเปลี่ยนเนาะเมย์ไอ้ลูกบ่เนาะ professional บ่หุ่ยเนาะมาไอ้ลูกทุกคู่อนิเนี่ยเปลี่ยนเมย์ဆိုပြီးတော့บลูอ่ะนี่ซาลุဖြစ်ตัวแล้วเอบลูอ่ะนี่ซาลุဖြစ်เลยဆိုโหจ้างนี่ปีตะเน็ดหลอกนี่တော့
အလုံးစလုံးမယ်ပေါ့နော်အလုံးစလုံးမယ်ဆိုချင်မယ်ပွဲသားရသွားကိုကဒီပွဲရတဲ့အလုံးနဲ့ကိုနေကအဆင်မပြေဘူးကိုကစကြက်ပါတပာီးရပဲ့ါတုံလးတောပေါ့တောက်လို့ဆိုတော့ဘာတက်ဘာမှကိုကိုစမ်းစစ်ကြည့်ရောဘာရည်ရှင်းမှမရှိဘူးပေါ့နော်ငါဘာလုပ်ရမလဲဆိုတော့အဲ့ချိန်မှာဘာတွေစပြီးခက်စားနေလဲဆိုတော့ fight movie တို့ကတော့အရင်ခက်စားနေတဲ့အချိန်ဖြစ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးခါကျ fight movie တို့ကမှလည်းသွားပြီးတော့ဆောင်းမွေးတာဖြည့်လိုက်တယ်မအောင်ဘူးနော်အလုပ်ဝနေါတဝယ်မဆောင်ဘူးပဲ Entry Wine ကယုံကြီးမှာသွားဖြည့်ရတာဟုတ်အဲ့ဖြည့်လိုက်တယ်ဖြည့်လိုက်ဟုတတ်ယ်မအောင်ဘူးပေါ့အဲ့ပြီးတော့မှအဲ့ဒီမှာနောက်တစ်ခုနောက်တစ်နေရာမှာရတာဆရာရဲ့အဲ့ဒီကနေစပြီးတော့လုတ်ဖြစ်သွားတာပေါ့အဲ့မှာစပြီး movie translate လုတ်ဖြစ်သွားတာအဲ့တော့တော့ဘာရမဟုတ်ဘူးငါ translation ပဲလုပ်ရမယ်ဆိုတော့စိတ်ကူးနေမဟုတ်ဘူးဒီတိုင်းပဲဟိုကြောင်ပြွားပြီးအဲကြောင်အားလည်းပြဒွါာလေးပြနီည်းနးည်းလုအတ်ာတသော့ာမလေယ်းစိတ်ဝင်စားရဲပေါ့ဟုတ်တယ်အဲ့လိုမျိုးဆိုတော့လေအင်္ဂလိပ်စာနဲ့လည်းပတ်သက်ပြီးလုပ်ရမယ်ဆိုတော့ဟိုလောလောဆယ်မှာအင်္ဂလိပ်စာအရင်ကောင်းတာကြီးမဟုတ်ပေမဲ့လေလောလောဆယ်ဒါလေးကအဆက်မပြတ်လေ့လာနေတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးနဲ့လုပ်ချင်မယ်အဲဟိုဆိုပြီးတော့လုပ်ဖြစ်သွားတာလုပ်ဖြစ်သွားရင်လည်းမှတဖြည်းဒီလောကထဲဆိုင်ရောက်တယ်လို့ပြောလို့ရတာပေါ့အဲ့လိုမျိုးဒီဘာသာပြန်လုပ်ရတာတွေကတော့ခုန movie နဲ့စတာပေါ့နော်ဆိုတော့အဲ့လိုမျိုး translation လုပ်တဲ့ကိုယ့်ရဲ့ project ဒီကိုယ့်ရဲ့အလုပ်ဒီထဲမှာပေါ့နော်ဆိုတော့မှတ်မှတ်ရရအခုလိုတော့များအလွဲတွေပဲပြည့်အတဲတွေပဲပြည့်ဒါမှမှတ်မှတ်ရဖြစ်စရာလေးဘာတွေရှိလဲအမှတ်တရလေးဆိုရင်အမှတ်တရဆိုလို့ရှိရင်တော့အများများတော့များတယ်ခဏဟိုပါပေါ့အဓိကတော့ဘာလဲဆိုတော့တချို့လူတွေအဲဘာသာပြန်ဆိုပြီးသိလိုက်ပြီဆိုတာ ਨੇ ဘာဖြစ်လဲဆိုတော့ပြောအင်တာပြန်ပြီးခုချက်လက်လက်တန်းပြန်ခိုင်းတယ်အဲ့လိုမျိုးပြီးလို့ရှင့်သူတို့ဟိုဘာသာပြန်ဆိုလို့ရှင့် dictionary ကိုကောက်ပြီးဟိုဘယ်လိုပြောမလဲချိန်ညက်နေတယ်လို့သူတို့ကထင်ကြတယ်အဲ့လိုမျိုးကတခုမေးလိုက်လို့ရှင့်သိနေရမယ်ဘယ်မှာလဲနေဘာသာပြန်လို့ဘယ်လိုစားနေရမှာမဟုတ်ဘူးအဲ့လိုမျိုးတွေလူတွေကထင်ကြတာပေါ့နော်အရန်လေဟိုအရန်အောက်ကွက်ဖြစ်တယ်အဲ့လိုမျိုးကြတယ်သူတို့ရှင်းပြရလို့ပြီးနားမလဲဩဒါလေးတော့မသိပဲနဲ့ဘလို့ဘာသာပြန်လို့စားနေတာလေအဲ့လိုမျိုးတွေလေသူရဲ့ပြောရှင်ဘာသာပြန်တဲ့စကားပြန်ရောကြရတယ်ပေါ့နော်ဟုတ်တယ်ဘာသာပြန်ဆိုရင်စကားပြန်လောက်တက်မှာပဲမဟုတ်ဘူးစကားပြန်ဆိုရင်လည်းဘာသာပြန်တက်မှာပဲအဲ့လိုမျိုးကြီးအဲရှိရယ်ပေါ့နော်အဲ့ခါကျတော့ဟိုဘယ်လိုပြောတချို့ရှင်းပြလို့ရတဲ့လူလည်းရှိရယ်တချို့ဟိုအောင်ပြန်တယ်တော်တော်များများပေါ့နော်ပြောမယ်ဆိုကိုရီလောကတွေကလူကမှတချို့ကြီးဆိုတိတ်မဲ့ဖဲခွဲတဲ့လူတွေရှိရယ်အဲ့အဲ့ဒါလမ်းကြုံလို့တခါပြောသိနေတာပေါ့နော်အဓိကကတော့ဟုတ်တယ်တော်တော်များများဒီ interpreter နဲ့ translator ကိုမကွဲကြဘူးပေါ့နော်စကားပြန်လုပ်တဲ့စကားပြန်လုပ်တဲ့ဟိုဘယ်လိုပြောမလဲတယောက်နဲ့တယောက်ကြားမှာကျွန်တော်တို့ interpret လုပ်ပြီးတဲ့လူနဲ့ကျွန်တော်တို့စာနဲ့ဘာသာပြန်နဲ့ translate လုပ်တဲ့လူနဲ့ကိုမတဲကွဲကြဘူးပေါ့နော်အဲ့လိုမျိုးပြီးတော့ညီမပြောတဲ့ကိစ္စကလည်းဒါနေပေတော်တော်များများတွေ့ရတော့ဟိုတလောအောင် Facebook မှာတွေ့လိုက်တယ်။ဘာနေဖုန်းနံကားဆိုဒါလည်းမလုပ်တတ်ဘူးလားတို့သိရမလား။ဥပမာကျွန်တော်တို့ဆိုလည်းတစ်ခါကြရင်ဗျာ vocab တွေလာမြင်တချို့ vocab တွေကတို့က gain နဲ့တွေမှာပါမှမသိဘာမှပါမှမသိကိုလေတချို့သော vocab တချို့သော vocab မဟုတ်ပါကျွန်တော်တို့မှာလည်း limited ချီအကုန်လုံးဆရာဆိုပေမဲ့မသိနိုင်ဘူးဘယ်လိုသိမလဲ။ဆရာဖြစ်ပြီးဒါလေးတော့မသိဘူးလားတို့ပါတို့မသိဘူးပေါ့မသိတာကြီးဘယ်လိုသိတယ်လို့ပြောမလဲနော်။ဆိုတော့ဒါမျိုးကတော့ဟိုဖြစ်တတ်ပါတယ်။ဆိုတော့အဲ့လိုမျိုးပေါ့။ဆိုတော့ဒီ translation ကိုအဲ့လိုနဲ့အာထားပါတော့ဟိုကိုကစပြီးတော့ဘာမှမဟုတ်ဘူးဒီလိုပဲပေါ့နော်ကိုနဲ့လက်ဆက်ဆက်တယ်ဆိုတော့ငါတော့လုံးဝပေါ့နော်ဟို translator ဒီအလုပ်ကိုငါနဲ့ pension ဖြစ်တယ်တော့မို့ပေါ့နော်ကြိုက်ညီတယ်လို့ဆိုဘယ်တော့အကြမှာမြင်လာလဲညီမခုနကပြောလို့ refresh လုပ်ကြည့်လိုက်တော့ဘယ်တော့အကြမှာမြင်လာလဲညီမတော်တော်ကြာတယ်ညီမဟိုဘယ်လိုပြောမလို့ဒီအလုပ်တွေပါနောက်ဆုံးအလုပ်ထိတာမှာကိုမသိသေးဘူးအမှန်တကယ်ဆိုရင်ညီမက translation တည်တန်းလုပ်ခဲ့တာမဟုတ်ဘူးကုမ္ပဏီတစ်ခုကြောင်းတိုင်းကြောင်းတိုင်းမှာဒီ translation အပြင် plus တခြားအလုပ်တစ်ခုနဲ့သွားတာဗျာ content specialist အနေနဲ့လည်းလုပ်ခုတယ် HR အနေနဲ့လည်းလုပ်ခုတယ်ဆိုတော့ကိုကိုကိုဘာနဲ့အသက်မွေးလို့မွေးရမှမသိဘူးပြီးလို့ရှိရင်စိတ်တက်ကြရပေါ့စိတ်တက်ကြဆိုတော့ဟဲ့ငါဘာ professional ဖြစ်မှမသိဘူးငါလုံးဝဘာလဲမသိဘူးကျွန်တော်ရဲ့ဟိုဖြစ်နေတာပေါ့နော်ကျွန်တော်ရဲ့ဟိုအားရှိတဲ့အချိန်မှာစာအုပ်တည်းကဖာဟိုဘာလဲဘဲကိစ္စဖြစ်နေအောင်ဘဲပြဿနာပေါ့နော်ကျွန်တော်တို့ဒါကတော့ဟိုကိုယ်တိုင်တော့မှတခါတလေကြရင် role ပျောက်တယ်ပေါ့နော်ဆိုတော့အဲ့လိုနဲ့လုပ်ပါအောင်ဆိုတော့အဲ့တော့ကိုကိုကိုဟဲ့ငါဘာဖြစ်ရှင်တာလဲငါတကယ်တကယ်ဟိုဘယ်လိုပြောမလဲဒီလိုမျိုးကြီးလေဟိုလာတာကောင်းလားလို့ဒီမှာ position တစ်ခုကောင်းလားလို့ပြောင်းတိုင်းပြောင်းတိုင်းမှာအမှန်တကယ်ဆိုလို့ရှင်ပေါ့ဒီဟို fee တစ်ခုလေးကနေပြောင်းနေဆိုတော့ဒါအဆင်ပြေပေါ့နော်ညီမကျတော့ပြောင်းလိုက်တိုင်းပြောင်းလိုက်တိုင်းမှာ fee တစ်ခုနဲ့တစ်ခုကွဲကွဲကွဲဝါဆိုတော့အဓိက professional တစ်ခုရှိဖို့လိုပါတယ်ပေါ့နော်ကိုပြန် reflect လုပ်တဲ့ခါမှာလည်းမသိဘူးတိလားဘာဟိုငါကျွမ်းကျင်မှလည်းမသိဘူးအဲ့လိုမျိုးလေတော်တော်လေးလေးစိတ်တက်ကြတဲ့ကြိုင်နောက်ဆုံးလုပ်တဲ့အချိန်ဒီအလုပ်ဒီအလုပ်လုပ်တဲ့အချိန်လည်းအဲ့လိုပဲဆက်သွားနေတော့မှသွားနေရင်လည်းမှညီမကဒီပေါ့အပူဝင်ဝင်ရချင်တယ်အဲရချင်တဲ့ခါကျတော့အမှန်တကယ်အဓိကပတ်စံရှာချင်လို့
ဟုတ်တယ်လို့ကျွန်တော်ပတ်စံလို့ကျွန်တော်လည်းအလုပ်ဆိုင်တဲ့ခါကျ translation အလုပ်တွေစတွေ့ရင်လည်းလုပ်ဖြစ်သွားလုပ်ဖြစ်သွားရင်လည်းအဲ့ဒီဟာကိုလုပ်ရင်လုပ်ရင်လည်းဟောဆိုနောက်ပိုင်းအလုပ်တွေပြင်မလာကြနောက်ပိုင်းဟိုကိုမြင်လာဟောငါ passion ဖြစ်တာဒါပါလားဆိုတော့ကိုကအဲ့မှာဘယ်ပြောလို့ဘယ်အချိန်တစ်ခုခုမှာကိုနည်းနည်းဟိုညံအလင်းပွင့်သွားတယ်လို့ခံစားလိုက်ရတာပေါ့နော်ငါရဲ့ဒီ professional လောက်ကငါတကယ်လည်း passion ဖြစ်တဲ့အလုပ်ကဒီလုပ်ပါလားဆိုတာသိလိုက်တာအဲ့တော့လုံနေရင်လည်းကိုလည်းဒါကိုကျွမ်းကျင်မှုရှိရယ်ကိုက passion ဖြစ်တယ်ဆိုတာလည်းမသိဘူးအဲ့လိုမျိုးပဲเนาะပါအမြဲတမ်းတော့ translate နဲ့ပတ်သက်တာတွေတော့ပါတယ်အလုပ်မှာဒါပေမဲ့ဒီအလုပ်ကို professional ကြာကြာလုပ်ဖို့မလုပ်လို့ရတယ်လို့လည်းကိုယ်တိုင်လည်းနားမလည်ပြန်အဲ့မှာတော့ကိုလုံကျင်လို့ကျင်မှာတဖြည်းဖြည်းနဲ့နားလေတာပေါ့เนาะနားလည်းလို့အော်ငါတကယ်လုပ်ရှင်တာအဲတကယ် passion ဖြစ်တာလည်းဒါပါလားဆိုတော့အဲ့ကြမှာသိသွားเนาะအဲ့လိုမျိုးညီမတို့ကြတော့ဒီနိုင်ငံကကလေးကြတော့ကိုဘာလို့ရှင်လဲကိုမသိကြအဓိကပြဿနာပဲဖြစ်ရှင်လဲမသိကြဟုတ်တယ်အဓိကတော့ပညာရေးစနစ်ကြောင့်လို့ပဲရှင်နေဟိုငငယ်ကဒါမေးတာချက်ဒါဖြေဆိုတော့ဒီလမ်းကြောင်းတိုင်းလိုက်လာတဲ့ခါကျတော့ကိုဘာဖြစ်ရှင်လဲကိုရဲ့ဝါသနာဘာလဲဆိုတာနားမလဲကြနောက်တစ်ခုကဘယ်လိုပြောမလဲကျွန်တော်တို့ကအဲ့ limited အရင်ဖြစ်တာပေါ့နော် limited ဖြစ်တယ်ဆိုတာညီမခုနပြောလို့ဆယ်တန်းအောင်မယ်တက္ကသိုလ်မတက်ခင်ဆက်ကြားပေါ့နော်အာဒါဆရာတို့ကြောက်တာပွင့်လင်းပြတက္ကသိုလ်တက်ပြီးမှအင်္ဂလိပ်စာစလေ့လာတာပွင့်လင်းပြောရင်ဆယ်တန်းအောင်တော့လေတော့ရွာမှာပဲအောင်တာဆိုတော့ဒီလိုပဲလေလေလေနဲ့ဆိုတော့အဲ့မှာကျွန်တော်တို့ရဲ့ဒီ follower အရင်ရှင်းတယ်ကွာဥမာ main ကလေးဆိုရင်ထားပါတော့ចောင်းဆရာမတို့နတ်ဆမတို့เนาะအဲ ban ဆိုရင်တော့အခုလို့ပုဂ္ဂလိက ban မို့ဥမာလဲ ban စရေးလို့ဘာညာပေါ့เนาะအဲ့လို something စရေးပေါ့เนาะ government somewhere ပေါ့အဲ့တို့အဲ့လိုစဉ်းစားတယ် main ကလေးဆိုရင်နင်တို့ဒါမျိုးလေးလုပ်လိုက်ယောက်ျားလေးဆိုလို့ရှိရင်လဲဟို company အလုပ်ဘာညာဆိုတာတော့ကွာညီမတို့လက်ထက်မှာနည်းနည်းလေးဟိုဟာဖြစ်လာပြီခစ်စားစားတယ်ပေါ့เนาะကျွန်တော်တို့အချိန်ထိကုမ္ပဏီလုပ်ပါညာဆိုတာလည်းသိမရှိသေးဘူးကွာအဲဆယ်တန်းအောင်ပြီးသွားရင်ခုနကပြောလို့ဘွဲတစ်လုံးရမယ်အစိုးရရုံးတက်နေရာမှာတစ်ခုခုစည်ရေးစည်ချီတော့လောက်တော့လုပ်မယ်ဒါမှမဟုတ်ယောက်ျားလေးဆိုရင်လည်းနေမှာအယောင်းဝယ်လုပ်မယ်ဒါမှမဟုတ်ကိုယ်သက်ဆိုင်ရာစိုက်ပျိုးရေးဘာညာပေါ့နော်မိဘလည်းငုံလေးလို့ဒီလောက်ပဲကွာအရင် limited ဖြစ်တယ်သိရမလားတို့ရေကျွန်တော်တို့မှာအရင် choice လုပ်စရာပြီးတော့အခုခစ်မှလို့လဲအခွင့်အလမ်းတွေမပေါ်သေးဘူးနောက်တစ်ခုကဟို professional ကောင်းနေတယ်အများကြီးမရှိဘူးအခုညီမခုနပြောတယ် content specialist တော့ခဲခုနပြော content writer တော့ digital marketer တော့ something ပေါ့အခုဆိုရင် game streamer နောက်ဆုံး live twin နဲ့နောက်ဆုံး TikTok ကားရတူအစားကွာဟိုပြောရမယ်ဆိုလို့ရှိရင် professional တွေကအများကြီးဖြစ်လာအဲ့ဒီမှာကျွန်တော်တို့ကအရင် limited ဖြစ်တယ်ဘောင်းကအရင်ကျင်းတယ်ဒါပဲဆယ်တန်းအောင်တဲ့ဘွက်တစ်လုံးရရုံတစ်ရုံမှဝင်လို့ဒါမှမဝင်ဈေးရောက်ဒီ flow ထဲမှာသွားနေတော့ကျွန်တော်တို့ကမသိတာတော့တိတ်တော့မထူးဆန်းဘူးပေါ့နော်ညီမခုနပြောလို့အရင်ပြန်စင်တော့ root card ဒီမှာပဲပေါ့ညီမအဆိုစားရီအများကြီးဖတ်တယ်ကွာတူတာရတာအများကြီးဖတ်တယ်ဆိုတော့အဲ့ဒီလိုပုံမှန်ဖတ်နေတာအပြင်ဒီဘာသာပြန်နဲ့ပတ်သက်လို့ကိုယ့်အတွက်အထောက်အကူပြုအောင်ပေါ့နော်ဒါမှမဟုတ်ဒီလုပ်ငန်းပေါ်မှာပို့ပြီးတော့ဟို effective ဖြစ်အောင်ပေါ့နော်ဟိုဖတ်တဲ့စာအုပ်ဒီဒါမှမဟုတ်ကိုယ်အားကြရီ robot တွေဒီ translation နဲ့ဒီဘာသာပြန်နဲ့စာရေးဆရာပဲဖြစ်ဖြစ်ဆိုရင်ဘယ်သူရှိမလဲဘယ်လိုစာအုပ်တွေဖတ်ဖြစ်လဲပေါ့ဟုတ်အရင်တော့အဲ့လိုမျိုးဘာသာပြန်နဲ့ပတ်သက်ပြီးဖတ်တာဆိုရင်မြန်မာအင်္ဂလိပ်ရှင်းလင်းချက်တွေပိုင်းနှစ်မျိုးပါတယ်ဆရာမောင်တာနိုးစာအုပ်တွေပိုင်းဆိုရင်ဖတ်ဖြစ်ခဲ့တယ်ပြီးလို့ရှင်ဆရာကြီးကျောင်းမှာကျောင်းတက်တော့ဆို reading ပြန်နေ reading နဲ့မှသင်ခဲ့တာပြန်ဖတ်ဖြစ်တယ်ပေါ့နော်နောက်ပြီးတော့နောက်တစ်ခုအနေနဲ့ဆရာရဲ့ document မျိုးချစ်စာအုပ်တွေဖတ်ဖြစ်တယ်ပဲဆရာမကြီးစာအုပ်ကအရင်ဒီဘယ်လိုပြောမလဲမြန်မာနဲ့ပတ်သက်တဲ့ဗဟုသုတတွေလည်းရတယ်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့လည်းဆရာမကြီးကသုံးနှုန်းနေအရင်လည်းလှတယ်လေအရင်လည်းဟောဖြစ်တယ်ဆိုတော့ဟိုဖတ်ဖြစ်တယ်ပေါ့နော်အဲ့ဒါလေးလေ့လာဖြစ်တယ်အဒီအဲ့ဒါတော့ပါပဲတိတ်ပြီးတော့လေ self study ကကျောင်းတက်တော့တော်တော်နေခဲ့တယ်နေခဲ့ရဲဆိုတော့ကျောင်းမှရွေးချိန်ကုန်ပြစ်တာများတဲ့ခါကြတော့ဆိုတော့ဒီကို့အနေနဲ့ဒီ translation လောက်ရတာမှာပေါ့နော်စိန်ခေါ်မှုအဓိကဆိုရင်ဘာဖြစ်မလဲဘာကကို့အဓိကစိန်ခေါ်မှုဖြစ်မလဲ